ဒီဇလန်လေးရဲ့အစမှာတော့အဆောင်တယောက်ကတန်ရှင်းလုပ်ပြီးပြီမို့လို့အပြင်ထွက်ခါနေအချိန်မှာပဲအတန်တတန်ကိုကြားလိုက်ရတာကြောင့်သွားစစ်ဆေးနေတာကိုမြင်တွေ့ရမှာပါအဲဒီအချိန်မှာအမျိုးသမီးတယောက်ကကြောက်လန့်တကြားနဲ့အဆောင်ကိုအန်ဒီယရှိရမလို့ဒီနေရာကနေအမြန်ဆုံးထွက်သွားခဲ့ဖို့ပြောခဲ့ပါတယ်ဇလန်လေးရဲ့နောက်တစ်ခါမှာတော့ကိုင်လာလို့ခေါ်တဲ့ကောင်မလေးတယောက်ကိုမြင်တွေ့ရမှာဖြစ်
ဒီနေ့ကတော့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 
န်ခရက်စတီးယားဖြစ်လာခဲ့ပါတယ်။ထရကီးယားကလည်းအချိန်ဖြုံးမနေတော့ဘဲခရစ်ကိုစတင်ချဉ်ကပ်ဖို့အတွက်လှုပ်ဆောင်ပါတော့တယ်။ကလျာတယောက်လည်းအတိုင်ပီပီချင်းမှာပဲစာကြည့်တိုက်စီကိုသွားခဲ့ပြီးအဲ့ဒီအချိန်မှာပဲရီလီလို့ခေါ်တဲ့အမျိုးသမီးတယောက်ကခင်လို့ရမလားလို့မေးတော့သူမကလည်းလက်ဆွဲနှုတ်ဆက်လိုက်ပါတယ်။ဒီလိုနဲ့သူမတို့ခင်မင်သွားကြပြီးရီလီကခရစ်ကသူမရဲ့အဖေလို့ပြောခဲ့ပါတယ်ပြီးတော့သင်ငန်းစာတစ်ခုလုံးမှမို့လို့သူမရဲ့အိမ်ကိုလာလည်နိုင်မလားလို့ဖိတ်တာကြောင့်ကလေယာလည်းခရစ်နဲ့ရင်းနှီးဖို့အတွက်လက်ခံခဲ့ပါတယ်အဲဒီနောက်မှာတော့ကလေယာကခရစ်ကိုပို့ပြီးစိတ်ဝင်စားလာတာကြောင့်ခရစ်ရဲ့ပုံတွေကိုပို့ပြီးလက်ရိုက်ယူလာခဲ့တယ်အိမ်ပြန်ရောက်တဲ့အခါမှာတော့ယောက်ျားလေးတစ်ယောက်နဲ့ဒေတာသွားယူဖို့ပစင်သစ်ပြင်နေတဲ့သူမအမေကိုလည်းတွေ့ခဲ့ရတယ်ညာဘက်အိမ်ကြီးရဲ့အချိန်မှာလည်းကလေယာတစ်ယောက်ကခရစ်နဲ့ချစ်တင်တော့နေရဲ့လို့အိမ်မက်မက်ရင်းနဲ့ပဲကြင်နက်နေခဲ့ပါတယ်နောက်တနေ့မနက်မှာတော့ကလေယာလည်းအချိန်ဆွဲမနေတော့ပဲရီလီရဲ့အိမ်ကိုထတ်သွားခဲ့ပြီးရီလီကလည်းကလေယာကိုဝဲခမ်းမလို့ကသူတို့မိသားစုအကြောင်းကိုပြောပြနေခဲ့ပါတယ်။ရီလီရဲ့အမေကခရစ်ကိုဖောက်ပြန်ခဲ့တာမို့လို့ခရစ်ကလည်းကွာရှင်းဖြစ်စေခဲ့ပြီးဒီနေရာကိုပြောင်းလာခဲ့တာလို့ပြောတာကြောင့်ကလေယာလည်းသူတို့မိသားစုကိုထားသွားတဲ့အဖေအကြောင်းကိုပြောပြခဲ့ပါတယ်။အဲဒီနောက်မှာတော့ကလေယာကအိမ်သားစီကိုသွားရင်ခရစ်ရဲ့အခန်းထဲကိုဝင်ပြီးသူနဲ့အတူဆိုပြီးတော့စိတ်ကူးရွေးနေခဲ့ပါတယ်။ဒီလိုနဲ့နောက်တနေ့ကြောင်းကန်းနဲ့ရောက်တဲ့အချိန်မှာတော့ Trickia ကခရစ်ကိုပျော်ပယီရီစလုပ်ပါတော့တယ်။အတန်းပြီးသွားတဲ့အချိန်မှာ Trickia နဲ့ Really တို့ကိုအတူမြင်လိုက်ရတာမို့လို့ Claire လည်းမနာလိုဖြစ်နေခဲ့တာပေါ့။ Trickia ကအရင်ကသမိုင်းဆရာတဦးနဲ့ထမင်းပေါက်နေစားခဲ့ကြပြီးအခုလည်း Chris ကိုချဉ်ကပ်နေတယ်လို့ Really ကိုမကောင်းကြောင်းနေပြောပြခဲ့ပါတယ်။နောက်တနေ့မနက်မှာ Claire ကမကြခင်မှာပဲသူမရဲ့အသက်က17နှစ်ပြည့်တော့မှဖြစ်ကြောင်း Really ကိုဖုန်းဆက်ပြီးပြောပြခဲ့တော့ Really ကလည်းအိမ်မှာမွေးနေ့ပွဲကျင်းပဖို့အတွက်တန်တိုင်တမျှကူညီမယ်လို့ပြန်ပြောခဲ့ပါတယ်။ဒီလိုနဲ့နောက်တနေ့မှာတော့လူခေါ်ခေါင်းလောက်မိလာတာမို့လို့တကောက်ကောက်ဖွင့်လိုက်တဲ့အချိန်မှာပဲခရစ်ကိုမြင်တွေ့ခဲ့ရပြီးခရစ်ကသူမရဲ့အမေစီလာလေတာပဲဖြစ်ပါတယ်။ကလေယာကလည်းခရစ်နဲ့သူမအမေကြီးနူးနေတာကိုမနာလိုတာကြောင့်အမျိုးမျိုးနှောက်ယှက်တော့တာပေါ့။ဒီလိုနဲ့ခရစ်ရဲ့အဝတ်အစားတွေညစ်ပတ်နေတယ်လို့ပြောပြီးသူမရဲ့အမေကခရစ်ကိုအိမ်မှာပဲအိတ်ခိုင်းခဲ့ပါတယ်။ညစာစားပြီးတဲ့အချိန်မှာလည်းကလေယာကခရစ်နဲ့သူ့အမေတို့ကြီးနူးနေတာကိုမမြင်ချင်တာမို့လို့အခန်းထဲဝင်သွားပြီးအကြံတွေထုတ်နေခဲ့ပါတယ်။တိမ်မကြခင်မှာပဲကလေယာတယောက်လည်းအကြံရသွားပြီးတယောက်ထဲနေရတာကြောက်နေတာမို့လို့သူမနဲ့အတူနေပြီးပါလို့ပြောခဲ့ပါတယ်။နောက်တနေ့မနက်မှာတော့ခရစ်ကကလေယာတို့နဲ့အတူကြောင်းသွားခဲ့ပြီးရီလီကိုလည်းဝင်ခေါ်နေခဲ့ပါတယ်။ရီလီကိုစောင့်နေတော့မှပဲကလေယာကအခုဆိုရင်သူမလည်းအရွယ်ရောက်လာပြီမို့လို့ဘဝမှာဘာမှစုလုပ်ရတော့မယ်ဆိုပြီးပြောပြနေတော့ကလေယာရောက်လာတာကြောင့်စကားဝိုင်းလည်းပြပြသွားခဲ့ရတာပေါ့။ကြောင်းရောက်လာတဲ့အချိန်မှာတော့ကလေယာကထရီကီယာကသူမအဖေကိုသွေးဆောင်ဖျားအောင်နေတယ်လို့ရီလီကိုထပ်ပြောခဲ့ပြီးသူမကိုယ်တိုင်ကလည်းထရီကီယာစီကိုသွားကရီလီတို့မိသားစုနဲ့ခံဝူးဝေးနေဖို့ပြောလိုက်ပေမဲ့ထရီကီယာကတော့သူမကိုရန်အောင်ပြန်တွေ့ခဲ့ပါတယ်။အဲဒီညမှာတော့ကလေယာကတယောက်တည်းဆက်စီဆန်တဲ့ပုံတွေကိုရိုက်နေခဲ့ပြီးအဲဒီတပ်ပုံတွေနဲ့နောက်တနေ့မနက်မှာတော့ကလေယာရဲ့ကြောင်းဗီဒီယိုတွေကိုရောက်ရှိနေခဲ့ပါတယ်။ကလေယာကလည်းတကားကိုဖွင့်လိုက်တဲ့အချိန်မှာပဲသူမရဲ့တပ်ပုံတွေကြာလာတာကြောင့်ချက်ချင်းပဲခရစ်စီကိုသွားတိုင်လိုက်ခဲ့ပါတယ်။ရီလီကတော့သူတို့ကိုမြင်ပြီးလှက်ထွက်သွားခဲ့တာမို့လို့ကလေယာလည်းရီလီကိုဖြစ်ချောင်းကုန်စင်ကိုရှင်းပြခဲ့ပါတယ်။ဒီလိုနဲ့သူတို့နှစ်ဦးလည်းပြန်အဆင်ပြေသွားကြခဲ့တယ်။အဲဒီနောက်မှာတော့ကလေယာတို့သားမီးနှစ်ယောက်ကိုမြင်တွေ့ရမှာဖြစ်ပြီးကလေယာရဲ့အမေကခရစ်နဲ့တွေ့ဖို့ချိန်ထားခဲ့တာဖြစ်ပြီးသူ့အမေကအင်တာရဲခဏဝင်နေတော့ကလေယာကဖုန်းကိုယူကြည့်နေခဲ့ပါတယ်။ဖုန်းထဲမှာထရကီယာနဲ့ပြောထားတဲ့ message တွေကိုမြင်လိုက်တာကြောင့်ကလေယာကလည်းသူ့မရဲ့အမေကခရစ်နဲ့ရင်းနှီးဖို့အတွက်အကြောင်းသားတွေကိုအသုံးချခဲ့မှန်းသဘောပေါက်သွားခဲ့ပါတယ်။ဒီလိုနဲ့ပဲခရစ်လည်းအပြင်းပြထွက်သွားချိန်မှာပဲကလေယာကသူ့စီရောက်လာပြီးသွေးဆောင်ဖျားယောင်ကရှာကျွန်းတွေစားထိုးတော့တာပေါ့ခရစ်ကလည်းမငင်းနိုင်တော့ပဲကလေယာပြုတ်တမျှနုနေရတာကြောင့်သူမကလည်းဝမ်းသာသွားခဲ့ပါတယ်ဒီလိုနဲ့နောက်တနေ့မနက်မှာတော့ Trickia ဖုန်းထဲမှာကြောင်းစရာတဦးရဲ့အကြောင်းကိုမပွင့်မရပြောထားတာဒီကိုရှာတွေ့တာမလို့ရဲတွေကလည်းသူမကိုလာရောက်စစ်ဆေးခဲ့ပါတယ်ညရောက်တဲ့အခါမှာတော့ခရစ်တို့အိမ်မှာပါတီပွဲကျင်းပခဲ့ပြီးကလေယာကလည်းလာရောက်ပွဲပါတီခဲ့ပါတယ်ပြီးတော့ကလေယာကအိမ်ခန်းထဲမှာရှိနေတဲ့ခရစ်စီကိုတွားခဲ့ပြီးသူ့ကိုဖျက်အောင်သွေးဆောင်ကထမင်းပေါင်းစားဖို့ဆုံးတက်နေခဲ့ပါတယ်။ကံမကောင်းစွာနဲ့ပဲရီလီတယောက်ဝင်ရောက်လာခဲ့ပြီးဖြစ်ပျက်တာတွေအားလုံးမြင်သွားခဲ့တာကြောင့်သူမကလည်းခရစ်ကိုစိတ်ချိုးသွားခဲ့ပါတယ်။ခရစ်ကလည်းသူ့သမီးကိုပြန်လိုက်ချုပ်ဖို့လုပ်ပေမဲ့ကလေယာကသူမအယက်မူးနေလို့နောက်ကျင်းကြလို့ရှိရင်မိသွားမှာပါလို့ပြောပြီးတားခဲ့ပါတယ်။ဒီလိုနဲ့နောက်တနေ့မနက်မှာတော့ရီလီတယောက်ကကလေယာရဲ့အမေစီကိုဖုန်းဆက်ပြီးမနေ့ကကိစ္စတွေကိုလှမ်းတိုင်ခဲ့ပါတယ်။
Clay and Migale, Tango, Chachin like Dwagger B, Chris go by and like Kitty. Tuma at the Migule, a pink coro dwagger abo. Clayaga, Tuma at the session nippy mulo, Lotin and Lolo Yabi, Babduko was so chinai nilo lepe joke barry. The Pamale, really gale, Chris go, Meninaga Gisago, a petanashani, a camaro, Chris gale, Clayane, Natama Patado, look at the bay to the Migo, Pietamanke barry. Now the name and the Mara, Clayaga, Takiyarun as a Gabio Bukolabi, Takiya Lare Akamara, Tumago, Tumapian Labi, Latang Rigule, Tangoni Tama, Tenya Nia Ponsamu Lokebare, Bido, Tumago, Kuni Bebo, Ohi Akunji Dangerabo, Eritimabe, Christo Tapaya Lagerabo, Clayago, Sayo, Amiabulabi, Takiyagule, Yeriga, Paco Tagare, Sayo Yolara, Riliga, Clayane, Ladrigabi, Tumane, Tuma Apigo, Lanquebu, Biobi, Turuta Panele, Natama Patapo, the Dibele Bare. Clayagale, Tumasi on Taniara Malo, Tao Nicho Sao, Dread to Asata Punya Bibugule, Tansu Gabare. Tilone, really the Yaka Dwagere at Chimara, Chris Gale, Tumagula Dregabi, Clayaga, Tumaro Sasanya Gumaya Bibeshi Sapu Pogabi Me, Chris Carol Lamacanobe, Tunatama Patapupe, Pogabare. Tabi Me, Clayani Nero, Tumani Ne, Chris Go, Long and Lesho Mamma Hopu, Lupin Yogabare. Eri Namara, Chris Ned really do gale, Tao Machi needed to rope the city go things a be a Saturday go Pianchi Bologna at Timabe, Clayotia Bolabi, really go down at Hulai Barori. Biro, Chris Gole, down at Habi, to net to neighbor change out at a camaro, Chris Gatuma, Gupia let I be trapitage bare, Tapamara, really gale at the Shinibi, a kuni dambo to Zanikerapo. Eri Namara, Salay, a sama, Mudrika at Tansaga, Yomi Saka at Tanego Tara Molo, Taji like a camaro, really got Tansago, and the Yashinia Molo, Tiniaga, a trapibu, Pioni Geraba. Tabi me, Gamacanso, and Ebe, really got a sago, tapi cabby, Tudu Gule, a pian let I can nikevare. A pingo, trapi lumna dara, Chris Gale, yet a puerico, a Tansa like Damolo, Tudonia Gale, Madunia, Luna in Cabo, Yashi Dwake Jabime, really garo, Clea, Tashinim Lasso, be Taylor Nikevare. La Ning Ezare Camaro, Christo Tapale, Nia at the Sigo Pioshi Dwagabi, Chris Garo, Tinzae, Lotokuma, Logani Gabare. Really Garo, Patamazon, Colle Sata Yam and Nimulo, Sigoshani Gabi, Chris Galet, Uncle Lipuni Gabare. Erina Maro, Clayalo, Tinare, Council Engineer, and Muda Media, Christo, Mount Dwarekako, Gi, Sagali Gale, Timabe, a son of Dwagabare.